မင်္ဂလာပါရှင်ညီမနာမည်ဒေါ်ရလို့ခေါ်ပါတယ်ရှင်art က art လူတယောက်ရဲ့ခံစားချက်တွေလို့ခေါ်ပါတယ်အချိန်နဲ့မျိုးစုံပါတဲ့ချင်းတွေရေးပြတယ်ပေါ့နော်ဥပမာများသောအားဖြင့်အခွေတန်းကပါတဲ့ချင်းတွေရတော့လေအဲ့လိုမျိုးပေါ့ဒေါ်ရညာဘက်လေးအိတ်မပြောလို့ရှင်ရေးထားတဲ့ဟာမျိုးလေးတွေပေါ့မအိတ်ချင်ဘူးတက်ကြွလန်းဆန်းနေပေါ့ဂီတာတွေပါကောက်ကင်လို့ရှင်ရေးချင်တဲ့ဟာမျိုးလေးဆိုအဲ့ချင်းတွေမှာချင်းတွေရေးဖြစ်တာများတယ်အခွေတန်းကပါတဲ့ချင်းရတော့ဒါမဲ့ခုနောက်ပိုင်းတော့ရေးပြပါတယ်နေ့လယ်ပိုင်းလည်းညာဘက်ဆိုအိတ်ချင်ပြီနဲ့ different နဲ့ကသူကတကယ်လားလို့မေးကြရဲအခုမေးတော့16နှစ်တော်တော့ပဲတော်ရလည်းပြန်မေးမှရပဲအဲ့ဒါတကယ်လူလားပေါ့ lotion ရလူလားပေါ့ screen နဲ့လူလားပေါ့ပွဲတော်တွေမှာတော်ရကြိုက်ဆုံးပွဲတော် I think တကြံကြိုက်တယ် ဒီလိုမျိုးဟိုဟာတွေလည်းကြိုက်ပါတယ်ဟိုဟာ Christmas ဆိုပါဆိုလည်းကြိုက်တယ် ခရစ်ရင်တော့မဟုတ်ပဲမဲ့ Christmas ကို celebrate လုပ်တယ်ကွာအဲ့ဟာကိုအရင်တဘောကြရဲကွာအဲ့လိုဘာသာကိုယ့်ရဲ့ religion ကြောင့်မလို့ Christmas ကို celebrate လုပ်တာမဟုတ်ဘဲね Christmas ကိုကြိုက်လို့ celebrate လုပ်တာပါ why you are at အရင်ကြိုက်တယ်ပြောတယ် goosebumps but I don't really care တကယ်ကြမှာဖဲမယ်ပြောရမယ်ပြီးသွားလို့ရှင်ရင် yeah အားလုံးနှုတ်ဆက်ရှင်ပါတယ်ဒီ video လေးကိုကြည့်ပြီးတော့ကျေးဇူးတင်ပါတယ်ရှင်တက်တာ